ยาวจ้าเมียดาเมียบางแม่มิโนยาวจ้าดิบาเมียดาดองง่าเปียวเปียนกันมาอ้าวแม่แม่เสียใส่กอมมาลีดีโลเมียเมียดโลเทนน่ะถ้าบ่ใช่มาမျိုးသမီးဆိုင်เสียดีนี่ล่ะถ้าจังโลไม้มาดิก็เมียดาลงง่าก็เปียวตาเมียดาเมียดีอย่างเปียวเปียนเลยแม่บ่เปียวมาแล้วก็มาพญาสุบันลงยาดาโด
ယောက်ျားအမျိုးသားတွေပဲရှိတာမင်းတို့အမျိုးသမီးစုပန်လို့မရဘူးအဲ့ဒါမြဲမြတ်မှတ်ထားတာမဟာအောင်လို့ရဲ့အမဂျောကာဟာတို့မင်းကလောကမှာဖျားစုပန်လို့ရလို့ယောက်ျားကမြတ်တာအမျိုးသားကမြတ်တာအဲ့ဒါလို့ပြောတာလားအဲ့ဒါလို့ပဲဖျားအဲ့ဒါဆိုအမျိုးသမီးကပိုမြတ်တယ်ဟာတို့ဟာစဉ်းစားကြည့်လေမင်းတို့အမျိုးသားတွေဖျားစုပန်လို့ရပါဆိုတော့အမျိုးသားယောက်ျားတွေကိုဟောမြင့်မြတ်တဲ့တို့အမျိုးသားမိန်းမတွေအမျိုးသမီးတွေကမွေးထုတ်တာအဲ့ဒါကြောင့်လို့မြတ်တယ်ပေါ့ဟုတ်တယ်အော်ပြအမေညီမဆိုပါဦးမယ်နော်ဆိုပါဦးမယ်ပြေးသားမှာဘာလို့မင်းနဲ့ကနဲ့ဒီညတော့တွေ့ပြီမလောက်တက်မှာဖရီးပွဲမှာတော့အပီးတွဲမှာပဲငါသိမလဲမစမ်းမှာရပါတယ်ဒီမောင်မို့ဘာလုံးဂျောကာအမတ်တာကွာဘာမှရပါလို့လောကမှာအသီးသေးတောင်မှပဲယုံကကလေးတွေငါဆူယုံလောက်မယ်အကလေးတွေအဲညီလေးတို့အကူကအောင်မော့ကောင်းကိုလက်မနဲ့ဖွမ်းတော့ချိုင်းလက်ခုပ်ပြီးတော့တီးပေးကြအောင်ဒီနေ့ညီလေးတွေလည်းငါမတွေ့ဘူးဖြစ်နေတာနော်ယောက်ျားလေးမရှိဘူးမျိုးသမီးတွေများယောက်ျားလေးတွေဟိုနောက်ကယောက်ျားလေးတွေနော်လက်ခုပ်ကလေးတွေတီးပေးဟုတ်လက်ခုပ်ကလေးတွေယောက်ျားလေးကိုကျုံချင်ပါနဲ့ပေးသားမယ်ဟေးအကောင်များလာ ila မင်းနဲ့ညီမလေးနဲ့ပြေးသားမှာဆက်အလောက်တာများလို့တော့ငါညီမလက်ဘောသာပန်ထောင်ရုံးရှိတော့ဟာကံမသာပန်ဘာလို့လက်ဘောမှာတော့လက်ဘောသာပန်ထောင်မှာပေါ့ဒီမှာအောင်မို့အားလုံးကြောကမင်းတည်းအောင်ပြောပြလိုက်မယ်ဘာပြောမှာလို့လောကမှာအသေးတဲ့တောင်မှာပဲယောက်ျားလေးအသေးပဲရှိတာဖေးအောင်ဘာသီးတော့ဟေးယောက်ျားလေးအသေးဘာသီးတော့ဝဲသီးအဲ့ဘယ်မှာတော့ကမင်းကလေးတီးကြဘူးလားမင်းအဲ့လိုကတိကတော့ပြောနေဒီမှာကျွန်တော်အမလေးကျွန်တော်အတော်လေးကျွန်တော်ညီမလေးတွေပြသားကျွန်တော်ဟာဒီโจกาကိုနိုင်အောင်ပြောမှာအမျိုးသမီးပြစ်တတ်တယ်ကျွန်တော်ကအမျိုးသမီးကြီးဘက်ကနိုင်အောင်ပြောမှာအငြိမနေနဲ့ကျွန်တော်ကလက်ဟောပါကိုခေါင်းကြီးကိုဟာဒီလိုရိုက်လို့ရှင်လက်ခုပ်လေးတော့အားပေးလိုက်နော်ကျွန်တော်မှလေကျွန်တော်အမျိုးသမီးကြီးကနိုင်အောင်ပြောမှာအဲ့ဟောဂျောကာဟာအမျိုးသမီးကြီးမိန်းကလေးကြီးလည်းရှိတယ်ဟာမိန်းကလေးကြီးကြားဘူးဟာရှိတယ်လို့ဟာဒီလိုလက်ခုပ်တီးဖို့ပြင်တာမိန်းကလေးကြီးကဟောခံပြီလက်ခုပ်တီးလိုက်ကျွန်တော်အန်ဒီမင်းကလေးဒီခံပြီမလို့တော့လက်ခုပ်ဒီမလို့ရှိတယ်မင်းတရားမရှိဘူးအရပါနဲ့ရှိတယ်ရပါနဲ့ဟိုယောက်ျားလေးလေကကမလေးနဲ့လက်ခုပ်ဒီအောင်ပြီအပတ်လေးယောက်ျားလေးလက်ခုပ်ဒီဟိုသားပြင်အော်တော်ကတရားမရှိမရှိအောင်ပြီမရှိအောင်ပြီမရှိအောင်ပြီတို့ယောက်ျားအမျိုးသားတွေဒီဘက်ကငါးကောင်နေနည်းနည်းတော့လက်ခုပ်လေးတီးလိုက်ကြအောင်ဟေးအမျိုးသမီးကြီးအမြိုင်းနဲ့ဟာလေတော့အများကြီးပဲနော်အမတ်တည်းလေအမျိုးသမီးမြင်တာပဲသေးကြတယ်ဟာဒီရွာကအမျိုးသမီးကမွေးများလောက်တယ်เฮ้ยอ้าวมวยเนี่ยกว่ามายกจ้าเนี่ยมวยมวยน่ะแน่มิงลีเนี่ยมวยถอดตาเหมียะเลยมิงลีเนี่ยมวยถอดตาอันนี้เราชี้อย่างเปียวมัดแท้มามิงลีนี่เหมียะเลยก็เปียดอ่ะบ้าไม่ชงเนี่ยดีมาอ๋อมอ้าวจ๊อกามิงลีอย่างเปียวเปียดไล่มั้ยอ้าวโลกมาอยั่วแท้ตองมาเว้ยยกจ้าเนี่ยอยั่วไปชี้ตาบาอยั่วตองวีตองไอ้เบมะน้องอ่ะเบมะน้องอ่ะมะลีงางากูชี้ดีเลยไล่ตาอ๋อมะลีงาได้ชี้ไล่ตาအကောင်လေးကြဲကြဲတီးလိုက်တော့အာအေးနည်းနည်းတန်းထုတ်လိုက်အန်တီတို့အမတို့ညီမလေးတို့နည်းနည်းလေးကြဲကြဲလေးစားတီးနိုင်အောင်ပြောမှဟေးရဂျောကာဘာလို့မိန်းကလေးအရွက်လည်းရှိတယ်ဘာရွက်တုံးစူဖုံးရွက်ဟေးတို့အများကြီးပဲမျောကြီးပဲမျောကြီးပဲအေးပါအဲ့ဒီစူဖုံးရွက်အယောက်မကိုချုပ်နေကြော်စားပြုံးမှာဟုတ်ကဲ့အိုးမင်းရှုံးသွားပြီဟေးအောင်တက်မလာနဲ့ဟဲ့ကျန်တာပြောနေဂျောကာဘာလို့အတီးရပြောနေမင်းတို့နေထိုင်တဲ့မြို့တွေတဲ့တောင်မှမင်းကလေးမြို့လိုပဲရှိတာဟဲ့။ဘာမြို့တို့မလေးမသိမချင်းမတာဟောမေမြို့ဘဲမလို့ဖေမြို့ဘဲမလို့ဖေမြို့ချီဘူးချီဘူး။ဟာယောက်ျားလေးမြို့ရှိတယ်။ဟဲ့ဘာမြို့တို့ယောက်ျားလေးလက်ကောက်တီးဦးပြင်တာယောက်ျားလေးမြို့ဘာမြို့တို့တောင်ကြီးဟဲ့လေလောက်တီးတယ်။ဟိုက်ကောင်တောင်ကြီးအင်းလေးလေရောက်ဦးမဲ့ပုံမမဟုတ်ဘူးကွာ။ဟဲ့ဂျောကာဘာလို့အဲ့ဒါမပြောနဲ့ဟောပြောတာမိဖို့ကြောင့်အသုံးဆောင်တဲ့တောင်မှသုံးနေဓာအဲ့ဒီဓာတောင်မှဟဲ့ဓမ္မလို့ပဲရှိတာဓာတိလို့မရှိဘူးနော်မပဲရှိတာဓိလို့မကြဘူးငါတို့ကတော့ယောက်ျားလေးဓာရှိတယ်ကွာယောက်ျားလေးဓာရှိတယ်ဟဲ့ဘာသာတို့မသိရင်မချင်းမတာယောက်ျားလေးဓာဘာသာငကြီးတောင်နည်းဒီတောင်တွေရကိုမထွက်နိုင်ဘူးဟဲ့တောင်ဘဘဲဖို့လေရောက်ဘူးလောက်ဓာညာဓာညာအလိုတော့မပြောနဲ့ဘာဖြစ်လဲအလိုတလူဆိုတာကအမျိုးသားလည်းအရေးပါတယ်အမျိုးသမီးလည်းအရေးပါတယ်အားလုံးရေးပါပြီသားပါလာသမျှပြိဿကိုဒီညမှာဟောလာသမျှပြိဿကိုပျော်ပျော်ရွှင်ရွှင်နဲ့အလုံးလုံးပြီးပြီမှာကောင်ယုံမလီပို့ပါသမီးသမီးလည်းယုံမလီပို့ပါအေးဒီညတော့ပျော်ရွှင်စရာဂီတအလားနဲ့ဟောရီလိုပါရမီဖြည့်မယ်အောင်မိုးရဲ့နားထောင်မယ်ယောဂါယာWe'll be right back.
妈，给他，妈。都来啦！哎呦，朋友，别看你们大哥，好吧，把我也就塞，那都来要怎么样？表现马上就是立即要被用的不？他们人那大哥盯着我叫人家偷。
ကျောင်းစီတောင်ကြီးကကြောင်းသူငယ်တော့မန္တလေးကဘုံမိသားစုဆိုင်အလူကြီးပြေလို့ပြောမန္တလေးကဟာဒီဘုံမိသားစုမိသားစုချင်းအဲ့တော်ကြီးနဲ့အားလုံးပြောတော့ပါလေတဲ့ကိုကျော်ကရဲ့ ¡Hola!
ดูมาอีดูอ่ะสีล้างกูมีดูสีล้างกูตะเกียบเปียวดามะลีอ๋อดูอมีอ่ะติยอดัดดาดูมีมีอ่ะเนาะเพชรดาเนี่ยมาลูกตะกาลูกมานี่อายอายเว้บาลงนี่จ้าดูเอ้ยนี่จ้าเด้ตะคู่เชียร์ซาพี่แล้วสู้จ้ะเมียปะปะซะซะเล็กขันนี่บาบีอ๋อดากะโลจินลงบ่บ่าวครับเนี่ยบาบีเหลอยาจินลูกบ่าตู่ๆเว้เนาะอะตู่ๆเว้ติ้วเลยน่ะสู้ไปได้หม่าสู้ไปได้เพชรดาเนี่ยมานำไม่ได้อะอายเว้อายเว้ดาดามาตู่นัดด้วยชีดิตะด้วยนัดด้วยตะด้ว
Kay di dekat sana lo. Tapi ye, bawa ini. Kita sasu, kita tu dedi. Tersing kerami bawa ini usai mota. Kerami ya kere. Kosai jantan ini, sura yosin sakare ga. Semua di tersing kali dapat cete. Tapi apa ni sura tersing kali ne? Tapi ye, mita su, tapi ye, cete. Perita jingu, tapi ye uli bawa. Tama miro, ekang kerobat semia di sini. Ho, kanali. Kanali. Nyama sano jing. Nya, puji yang tua abi. Dada. Kanali. Nacia. Dongjia. Lijia. Ngajia. Chaujia. Konnachya, Shichya, Gujya, Gujya miyau jama, kalahi lah dah dah. Di jenis utahnya muayr ya, mama bu. Swami. Nyama di bu. Papa motor kari, naik kereta kau lu,
ni pyo pyo pa pa mo dong ka le lai khe lua ko long kho me ma we kwe lai kai bwa ka si ni ne ta myu la lu khan ya le a ta ma chi ni ba mao ye phwe mai ka le sui bu chi san yan lo ai yan ga to la we su twa da ja la อะไรเนี่ยฮะโหเนี่ยเล่ปูตะโบจ้ะเป็นเนี่ยเล่ตะโบจ้ะคีตวาจ้ะแล้วตะมีดาบาลุลุเนี่ยฉုံเนี่ยฉုံเนี่ยเหมือนกันดิจิเราฉုံเนี่ยฉုံเนี่ยบาลุจ้ะมาโหลมาติอูกว่ากูอ่ะฉုံเนี่ยอยู่เว้ยนี่จ้ะดาบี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 เดี๋ยวเดี๋ยวมานี่บ่ล่ะ เนี่ยมวยมาเป่าพูไปเจอในบอกด้วยตัวเยอะนี่ครับ